မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပေတာညွှန်ကြားမှုစည်းထာနာမှာ2020ခုနှစ်နိုဝင်ဘာလဆယ်ရက်နေ့နံနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့နံနက်6:00နာရီကချိန်နံနက်8:00နာရီကနေ့ဇောင်းခုချိန်များကတော့နေပြည်တော်မှာ17ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်နဲ့ မင်းလေးမြို့မှာ26ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့နံနက်6:00နာရီခွဲချိန်မိုးလေဝသကြိုးမှာဖမ်းရရှိတဲ့ပုံအရမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့ရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်တဲ့မှာဒေသတွေနေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအရှေ့ပိုင်းနဲ့အောက်ပိုင်းဒေသတွေမှာ
င်နေရတဲ့တိုင်းတိုင်းကတော့တောင်တရုတ်ပလဲပြည်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်မုန်တိုင်းဘန်ကိုကြောင့်ပဲဖြစ်ပါတယ်။အဆိုပါတိုင်ဖုန်မုန်တိုင်းဘန်ကိုဟာအနောက်ဘက်သို့ရွှေ့ရှားလျက်ရှိပါတယ်။မင်္ဂလာပင်လယ်အစီအစဉ်ကတော့မင်္ဂလာပင်လယ်မြောက်ပိုင်းနဲ့ရှေ့လယ်ပိုင်းတို့မှာတိမ်တန်းငယ်ပြတော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်တန်းမှာတိမ်ထူထပ်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာတင်တင်ရှိပါမယ်။လှိုင်းပြင်မှာမြမကန်ရတချောင်းနဲ့ကန်လုံမလဲပြင်တို့မှာ၃မိမာ9ဘေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းစမြာအနေနဲ့ကတော့တနင်္လာရီတန်းဒေသကြီးမှာနေရခွကြမိုးထစ်ကြုံရွာနိုင်ပါတယ်။နေပြည်တော်စကိုင်းဒေသကြီးအောက်ပိုင်းမနေ့တိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာအများအပြားတာယာပြီးကချင်ပြည်နယ်စကိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင်းတင်းဖြစ်တော့မှာမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်၊90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်းတင်းဖြစ်တော့မှာမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့မင်းသားတိုင်းဒေသကြီးမှာမိုးဆက်လက်ထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နဲ့9နာရီထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအချမ်းမှာချမ်းသာကြပါစေရှင်။